ငင်းငင်းဖြစ်စဉ်တွေကိုလေ့လာတဲ့အခါလူငယ်တွေအကြားသုတေသနနဲ့အထောက်အထားခြေပြုဆုံးဖြတ်ချက်တွေချမှတ်နိုင်မှုလိုတယ်လို့ရန်ကုန်လှိုင်မြို့မှာငင်းငင်းဆိုင်ရာကောင်းဆောင်မှုနဲ့သုတေသနသင်တန်းဖွင့်လှစ်ထားတဲ့တပည့်ပညာရေးဖောင်ဒေးရှင်းဒါရိုက်တာစောမျိုးမင်းသူက VOA ကိုပြောပါတယ်ငင်းငင်းရဖို့ဆိုရင်လူတွေရဲ့အတွေးခေါ်အမြင်နဲ့အကျင့်အပိုင်းဆိုင်ရာတွေလည်းပြောင်းလဲဖို့လိုတယ်လို့ဆိုပါတယ်လူငယ်တွေကိုတနည်းတင်တန်းပို့ချနေတဲ့ PLRI လို့ခေါ်တဲ့ငင်းငင်းဆိုင်ရာကောင်းဆောင်မှုနဲ့သုတေသနတင်တန်းချောင်းကိုမဆုမွန်ကပြောပြပါလိမ့်မယ်ရှင်။ငင်းငင်းရဲ့ဖြစ်စဉ်မှာဒီဇိုင်းမမတ်ပါဝင်တဲ့သူဒါမှမဟုတ်ပံမိုးလိုတဲ့သူဖြစ်ရမယ်ဆိုတဲ့စီကံချက်နဲ့အနေနဲ့အရရအလှဆောင်ကဘွဲရလူငယ်20ကိုရွေးချယ်ပြီးဒီနှစ်ဧပြီလကစလို့တနည်းတာတင်တန်းတွေစတင်ပို့ချနေတာပါ။ဒီတင်နန်းကိုကြီးကြပ်တင် जा တဲ့တပြေပညာရေးဖောင်ဒေးရှင်းရဲ့အမှုဆောင်ညွှန်ကြားရေးမှူးစောမျိုးမင်းသူက VOA ကိုအခုလိုရှင်းပြပါဗျ။အခုမြန်မာနိုင်ငံရဲ့ငင်းငင်းကြီးဖြစ်စဉ်ကိုကျွန်တော်ကြည့်လိုက်တော့ဒီအခုငင်းငင်းဖြစ်စဉ်ရဲ့လိုလားတဲ့ပေါ့နော်ကျွန်တော်တို့သတ်မှတ်ထားတဲ့ဒီဟိုသူ့ရဲ့ရလတ်တွေရရှိဖို့အတွက်ကကျွန်တော်အချိန်ယူရမယ်။အချိန်ယူရမယ်အချိန်ယူရတဲ့အခါမှာအချိန်ယူနေစဉ်ကာလမှာကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာလည်းပဲဒီလူငယ်တွေကိုပြင်ဆင်တဲ့အစိတ်ပိုင်းပေါ့နော်အထူးသဖြင့်နောက်ဆက်လုပ်ကံရမယ်ခေါင်းဆောင်တွေပေါ့နောက်ဆက်လုပ်နောက်ရေရှည်ဆက်လုပ်ရမယ်ခေါင်းဆောင်တွေမှာဒီလိုသူတေသနာနဲ့အထောက်အထားအခြေပြုဆုံးဖြတ်ချက်တွေလုပ်နိုင်ဖို့အတွက်မူဝါဒတွေချမှတ်နိုင်ဖို့အတွက်အခြေခံကောင်းတွေလိုအပ်တယ်ဆိုတဲ့အခြေခံပုံမှာတစ်ခုမူတည်တယ်နောက်တစ်ခုကတော့ကျွန်တော်တို့တကယ်လက်ရှိဖြစ်နေတဲ့ငင်းချင်ရေးဖြစ်စဉ်မှာရှိတဲ့လိုအပ်ချက်ပဲအဲ့ဒါတော့ကျွန်တော်တို့ကိုယ်တိုင်အတွေ့အကြုံနဲ့လည်းပတ်သက်တယ်အခုကြည့်လိုက်တယ်ဆိုလို့ရှိရင်တချို့တော်တော်များများဒီငင်းချင်ရေးဆွေးနွေးပွဲတွေမှာကြည့်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့လူကြီးတွေနိုင်ငံတော်အဆင့်လူကြီးအကြီးအကဲတွေကဆွေးနွေးကြတယ်ဒါပေမဲ့သူတို့အကြီးအကဲဆွေးနွေးတဲ့အခါမှာလိုအပ်တဲ့ပံ့ပိုးမှုတွေရရှိဖို့အတွက်လိုအပ်တဲ့အထောက်အထားတွေလိုအပ်တဲ့သူတေသနာအလုပ်တွေကိုပံ့ပိုးနိုင်ဖို့အတွက်ကျွန်တော်တို့လူငယ်ပိုင်းပေါ့နော်လူငယ်ပိုင်းနေရာနေပြီးတော့လူငယ်ခေါင်းဆောင်တွေကျွန်တော်လိုအပ်တယ်လိုအပ်တဲ့အခါမှာတကယ်တမ်းလုပ်ပေးနိုင်လို့အင်ပတန်ရှားတယ်ရှားတယ်အထူးသဖြင့်ဆိုလို့ရှိရင်ပြောတာဆိုတာတော့ကျွန်တော်တို့တော်တော်များများလုပ်နေပါဝင်နေကြတာရှိတယ်ဒါပေမဲ့တကယ်တမ်းသူတေသနာလုပ်ပြီးတော့ရေးဖို့အတွက်မူဝါဒပိုင်းဆိုင်ရာအကြံတွေပေးနိုင်ဖို့အတွက်ကြတော့ကျွန်တော်တို့အရေးအတွက်အားဖြင့်ဆိုလို့ရှိရင်တော်တော်နည်းနေသေးတယ်ဆိုတော့အဲ့ဒီအတွက်ကိုကျွန်တော်ပြင်ဆင်ချင်တာလည်းပါတယ်တနည်းတာသင်တန်းရဲ့ပထမ၄လနဲ့ဒုတိယ၄လမှာပညာရေးဆိုင်ရာဆွေးနွေးပွဲတွေတက်ရောက်တာပို့ချတာတွေကိုတင်ယူတာတွေအဓိကထားပြီးနောက်ဆုံးလေးလာကတော့သူတေသနာစာတမ်းအတွက်သက်ဆိုင်ရာတင်နန်းပို့ချသူတွေနဲ့ဆွေးနွေးတာစာတမ်းအပြီးသက်ရေးဆွဲဖို့ပြင်ဆင်တာတွေလုပ်တယ်လို့စောမျိုးမင်းသူကပြောပါတယ်ငင်းချင်းရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့အတိတ်ပဲဖွင့်ဆိုချက်မှာကျွန်တော်တို့အတိတ်ပဲဖွင့်ဆိုချက်ကနည်းနည်းတာမန်ဟိုစားဒီခက်ချင်းချင်းငင်းချင်းရင်းအတိတ်ပဲဖွင့်ဆိုချက်တော့ကျွန်တော်တို့ကပို့တယ်ပို့တယ်ဆိုတော့ဥမာသဘောကစီးပွားရေးအားဖြင့်နိုင်ငံရေးအားဖြင့်နောက်တစ်ခုကတော့ဒီလူတွေရဲ့လူမှုရေးအားဖြင့်ပေါ့နော်လူတွေရဲ့အတွေးခေါ်အမြင်ပိုင်းဆိုင်ရာနဲ့ကိုယ့်ရဲ့ကျင့်ဝတ်မှာကိုကငင်းချမ်းရေးကိုတွန်းအားပေးတဲ့အလေးအထအမှုအကျင့်အတွေးအခေါ်အဲ့ဒါတွေရှိဖို့လိုအပ်တယ်ပေါ့နော်ပြီးတော့ငင်းချမ်းရေးဆိုတဲ့အခါမှာလည်းပြိပခပျောက်ဆုံးသွားတာပြင်းငင်းသွားတာတခုလည်းမဟုတ်ဘဲနဲ့တိုင်းပြည်ထဲမှာရှိတဲ့လူစုတွေအချင်းချင်းမတူညီတဲ့အခြေခံရှိတဲ့လူစုတွေချင်းတူဦးနဲ့တူဦးနားလည်မှုနဲ့သူတို့နဲ့တိဆောက်သူတို့ရဲ့ဟိုစားစိတ်ကပ်မှုပေါ့နော်တိုင်းပြည်တစ်ခုအနေနဲ့နိုင်ငံတစ်ခုအနေနဲ့ကျွန်တော်တို့စိတ်ကပ်တဲ့စိတ်ကပ်မှုတွေလိုအပ်တဲ့အတွက်ကြောင့်မလို့အဲ့ဒီအတွက်ကိုပြင်ဆင်တဲ့နေရာမှာတော့ကျွန်တော်ထင်တယ်အနည်းဆုံးတော့အဲ့လိုသူတေသနာမျိုးတွေအဲ့လိုနားလည်မှုတွေကိုတိဆောက်တဲ့အခါမှာတော့အချိန်တွေကလိုအပ်တယ်လို့ထင်တယ်တခါတလေမှဆိုရင်ကျွန်တော်တို့တနစ်ထင်းနဲ့တော့မရဘဲနဲ့အဲ့တနစ်ကအခြေခံရပြီးသွားရင်ဆက်ပြီးတော့ကိုယ့်ဟာကိုယ်ဆက်လက်သင်ယူနိုင်တဲ့အနေအထားမျိုးတွေဖြစ်အောင်လည်းကျွန်တော်တို့ဖန်တီးပေးဖို့မျှော်လင့်ထားတာရှိတယ်တင်းနဲ့တက်ရောက်သူတွေအကြားမှာတော့မျှော်လင့်ချက်တွေကတော့တယောက်နဲ့တယောက်မတူပါဘူးလာကြည်စောလဟာကချင်ပြည်နယ်မြကြီးနားမြို့ကနေရန်ကုန်တက္ကသိုလ်မှာဥပဒေပညာစီးပူးနေတဲ့သူပါကျွန်တော်တို့မြန်မာနိုင်ငံအခု peace process ကြီးကျွန်တော်လုပ်နေတယ်ဆိုတော့ conflict ကျွန်တော်တို့ရှိနေတယ်ဆိုတဲ့အခါမှာကျွန်တော်ကဒီ conflict ကိုကျွန်တော်တို့မတူညီတဲ့ attack တွေရဲ့အကြောင်းချင်းရတော့ကျွန်တော်တို့ချိကတ်တဲ့အခါမှာဘယ်လိုမျိုး tools တွေနဲ့ဘယ်လိုမျိုးကျွန်တော်တို့ needs တွေနဲ့ကျွန်တော်တို့ချိကတ်တဲ့အကြောင်းကိုကျွန်တော်သိချင်တော့ကျွန်တော်ဒီ PRI ကိုလာတက်ရချင်းဖြစ်ပါတယ်အထူးသဖြင့်ကျွန်တော်ကချင်ပြည်နယ်မှာလည်းအခု conflict ရရှိနေတယ်ပြီးတော့ကျွန်တော်တို့ဒီ peace process ဆက်တဲ့ကျွန်တော် run နေတယ်ဆိုတဲ့အခါမှာကျွန်တော်တို့လူငယ်တွေအနေနဲ့ဒီကျွန်တော်တို့ဒီ peace process လုပ်တဲ့အခါမှာလိုအပ်နေတဲ့ research လေးတွေကျွန်တော်တို့တကယ် decision လုပ်တဲ့အခါမှာ evidence based decision people တို့လိုအပ်နေတဲ့ gap တွေကိုကျွန်တော် peace based ချင်းတို့ကျွန်တော်လာရောက်တရားချင်းဖြစ်ပါတယ်။ရန်ကုန်တက္ကသိုလ်မှာနိုင်ငံတကာဆက်ဆံရေးပညာနဲ့ဘွဲ့ရထားတဲ့မတ်ဝင်းဝင်းမေကလည်းသင်တန်းမှာမမျှော်လင့်ပဲရခဲ့တာတွေလည်းအများကြီးပါပဲတဲ့။ဘွဲ့လုံပညာသင်ကြားဖို့စာရွက်တွေရေးသားဖို့လည်းအထောက်အကူပြုတဲ့အကြောင်းပြောပါတယ်။ငင်းချမ်းရင်းကိုတနည်းတစ်ပုံအထောက်အကူပြုမယ်သူတေသနာစာတမ်းတွေကိုလူငယ်တွေကိုရေးခိုင်းမယ်ဆိုတဲ့ဥစ္စာအတွက်ကြောင့်ပေါ့နော်ညီမဒီအခွင့်အရေးကိုဒီအခွင့်အရေးကိုလိုချင်တဲ့အတွက်ကြောင့်ဒီဥစ္စာကို join ခဲ့တာပါအဲ့ဒါကြောင့်လည်းညီမအခုဒီ
ตุ๊ดเจนาเยียรอมเลยสอญาติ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 ญา
မှုတချို့ရခဲ့တဲ့အကြောင်းလဲစောမျိုးမင်းသူကပြောပြပါတယ်မြန်မာနိုင်ငံညီညာရေးလုပ်ငန်းစဉ်မှာပါဝင်ဆောင်ရွက်နေသူတချို့ရဲ့အတိအမှတ်ပြုမှုကိုလည်းရရှိပါတယ်လို့သူကပြောပါတယ်ရှင်